ဆိုရင်၆သွေးတဲ့အခါရေကြီးတစ်စက်လုံးမင်းစွန့်ကြဲပါကိုတိုက်ပွဲမင်းအတွက်ပါရင်ဝင်နဲ့ခဏနာခွင့်ပေးပါဒီဒုက္ခတွင်နဲ့ထဲမှာကိုတို့ဘဝမဆန်းတော့နေရမြရဲ့ကြိုတွေးစို့ရဲ့ကြိုတွေညီချီနှောင်ခဲ့ပြီးဟိုတန်ရမီဘူလောမစေချေရဲ့အုံးမြေရဲ့ခီပင်လက်ထီ